အားလုံးမင်္ဂလာပါကျွန်တော်အခု iOS 12နဲ့13မှာ Unicode ဘယ်လိုပြောင်းမလဲဆိုတာကိုကျွန်တော်ပြောပြမှာဖြစ်ပါတယ်ကျွန်တော်အခုကျွန်တော်ရဲ့ version ဘယ်လောက်ရှိတယ်ဆိုတာကိုကျွန်တော်ပြမယ်ကျွန်တော် setting generator ထဲမှာ above phone လေးဝင်ကြည့်ရလို့ဆိုရင်ဒီမှာ13ဒီမှာ12နော် iOS အရင်ဦးဆုံးကျွန်တော် iOS 12ကိုအရင်ရှင်းပြမယ် iOS 12မှာကျွန်တော်တို့အခုတုံးလာတဲ့ file ကကျွန်တော်တို့ sorgy ကိုပဲကျွန်တော်တို့တုံးလာတယ် sorgy ကိုပဲတုံးလာတယ် sorgy နဲ့ရေးရတဲ့ဟာတွေအားလုံးအမှန်မြင်တယ်ကျွန်တော်တို့ unicode နဲ့ရေးရတဲ့ဟာတွေကြတော့အမှန်မမြင်ရဘူးเนาะဒါဆိုရင် d group တဲမှာ unicode နဲ့ရေးရတဲ့ဟာတွေကို unicode အတိုင်းမြင်ရမယ်စာမမှန်တာတွေဖြစ်နေတယ်ဒါဘာဖြစ်လို့လဲဆိုတော့ဒါ unicode တုံးလာတာမဟုတ်လို့เนาะအဲ့တော့ကျွန်တော်တို့ unicode တုံးမယ်ဆိုလို့ထင်ရင်ကျွန်တော်တို့အရင်ဆုံးဘာလုပ်ရမလဲဆိုတော့ကျွန်တော်တို့ app store ကနေပြီးတော့ my phone ကိုအရင်တောင်းဆွဲပါ my phone ကိုတောင်းဆွဲပြီးဆိုရင် my phone ကိုဖွင့်ပေးမယ်ဖွင့်ပြီးလို့ဆိုရင်ကျွန်တော်တို့ဒီမှာ unicode အရင်ချိန်မှာမလို့နော်ကျွန်တော် unicode ချိန်ကိုအရင်ပြရမယ်ကျွန်တော်တို့ unicode ချိန်မှာဆိုရင်ကျွန်တော်တို့ဒီမှာ unicode ရှိတယ် unicode ကိုယူလိုက်မယ် unicode ချိန်မှာဒီထဲမှာအားလုံးက unicode ယူရဲကိုကျန်တဲ့တဲ့ font ကိုကိုချိန်ရတယ်ကျွန်တော်အခု p down to font ကိုကျွန်တော်အရင်ချိန်မယ် p down to font ကိုချိန်လိုက်ပြီဆိုရင်ကျွန်တော် zoji နဲ့ရေးရတယ်ဆိုလို့ဆိုရင်ဒီတို့မြင်ရမယ် unicode နဲ့ရေးတာလည်းဒီလိုမြင်ရမှာနော် unicode နဲ့ရေးတာလည်းအမှန်မြင်ရမယ်အခုအားသာကြက iOS 12မှာကျွန်တော်တို့ Zoji ရော Unicode ရောကိုမြင်နိုင်အောင်လုပ်လို့ရတယ်နော်ကျွန်တော်အခု Unicode ဘက်ကိုကျွန်တော်အရင်သွားမယ်ပြီးရင်ဒီမှာ install နှိပ်ပြလိုက်ပါ install နှိပ်ပြီးရင်ဒီမှာ install ချဖို့သူက allow down တယ်နော် allow နှိပ်ပြလိုက်ပြီးရင် close ပြီးရင် my phone ပြန်ပြလိုက်ပြီးကျွန်တော်တို့ home phone နဲ့ပြန်ထွက်ပြီးတော့ setting တွေကိုပြန်သွားမယ် setting တွေကိုသွားပြီးရင်ကျွန်တော်တို့ general ထဲကမှကျွန်တော်ဒီမှာ profile သွားမယ်ကျွန်တော်တို့ profile ကခုနတော့ကျွန်တော်တို့သုံးခဲ့တဲ့ Zoji file ကိုကျွန်တော်တို့ uninstall ပြန်လုပ်ပေးပါကျွန်တော်တို့ remove profile နှိပ်ပြီးတော့ passcode တောင်းရလို့ဆိုရင်ကိုထည့်ရတဲ့ lock screen မှာထည့်ရတဲ့ passcode ကိုပြန်ထည့်ပေးလိုက်နော် okay ပြီး remove နှိပ်ပေးလိုက်ပါ okay ပြီးကျွန်တော်တို့ခုနတောင်းခဲ့တဲ့ Python soup file ကိုကျွန်တော်တို့ install ချပြရမယ်နော် install နှိပ်ပေးလိုက်ပါခုန passcode ပြန်ထည့်ပေးပါကိုတော့ခရတဲ့ passcode ပေါ့နော်ပြီးရင် install နှိပ်ပြီးပါ okay ပြီးရင်တာ okay ဒါဆိုရင်ကျွန်တော်တို့ unicode font ထည့်ပြီးပြီ unicode font ထည့်ပြီးပြီဆိုတော့ကျွန်တော်တို့ခုန unicode နဲ့ရေးရတဲ့ group တွေကိုကျွန်တော်တို့သွားကြည့်ရအောင် zoji နဲ့ရေးထားတာကြာတော့ဒီလိုဖြစ်သွားပြီပေါ့နော် zoji နဲ့ရေးထားတာတွေမမှန်တော့ဘူး okay အဲ့ဒါဆိုကျွန်တော်တို့ unicode area တွေကိုသွားကြည့်ရအောင် unicode area ထဲမှာကျွန်တော်တို့unicode နဲ့ရေးရတာမို့လို့မှန်နေပြီကျွန်တော်တို့ကလည်း unicode ချိန်လိုက်ပြီးမို့လို့ unicode စာလည်းအားလုံးမှန်ပြီနော် okay ပြီးလို့ဆိုရင်ကျွန်တော်တို့ unicode keyboard ဘယ်လိုထည့်မလဲ unicode keyboard ဘယ်လိုထည့်မလဲဆိုတော့ကျွန်တော်တို့ app store ကနေပြီးတော့ကျွန်တော် tt keyboard တောင်းဆွဲလိုက်ပါ tt keyboard တောင်းဆွဲပြီးဆိုရင် update တောင်း update တင်ပြလိုက်အောင်မို့နော်နာမလို့တော့ okay update တောင်းကျွန်တော်တို့ tt keyboard ကိုတောင်းပြီးပြီဆိုလို့ဆိုရင်ကျွန်တော်တို့ setting နဲ့သွားမယ် setting နဲ့သွားပြီးဆိုရင် general ထဲမှာ keyboard တရားမှာ keyboard ကိုကျွန်တော်တို့ add new keyboard ကိုနှိပ်မယ်ပြီးရင်ကျွန်တော်တို့ဒီမှာ tt keyboard ကိုယူလိုက်မယ်ပြီးလို့ဆိုရင်ကျွန်တော်တို့ tt keyboard ကိုပြန်နှိပ်မယ်သူက allow full asset တောင်းရတဲ့ကောင်ဖွင့်ပေးလိုက်ပါဖွင့်ပြီး allow နှိပ်ပေးလိုက်ပါ okay ပြီးပြီဆိုလို့ရှိရင်ကျွန်တော်တို့ tt keyboard တွေကိုပြန်ဝင်မယ် tt keyboard တွေဝင်ပြီးတော့ကျွန်တော်တို့ဒီမှာ setting နဲ့ဝင်မယ် setting နဲ့ဝင်ပြီး keyboard ထဲမှာကျွန်တော်တို့ဒါဆိုရင် unicode ပြောင်းလာတယ်မို့လို့သူကဇော်ကုန်းနဲ့ဇော်ကုန်းဖြစ်နေပြီเนาะဒါဆိုဒါ unicode keyboard ရပြီပေါ့ဒါဆိုကျွန်တော်တို့ unicode keyboard ရပြီကျွန်တော်တို့စာရိုက်ကြည့်အောင်
ပမာကျွန်တော်စာရေးကြည့်ကြည့်မယ်နော်လောက်ထဲသွားလိုက်မယ်โอเคပြီးတော့သူ form မှာကျတော့အခုကျွန်တော်ပြချင်တာအခုဒီမှာရရည်ဆိုလို့ရှိရင်ရရည်ဆိုလို့ရှိရင်ပါတောင်းတဲ့ရရည်ဆိုလို့ရှိရင်သူကရရည်ပုံစံအသေးသူပြတော့နော်ကျွန်တော်တို့အသေးမဟုတ်ဘူးလားရရည်အကြီးကိုခေါ်ရမှာပေါ့နော်အဲကိမကျွန်တော်တို့ကကြီးရရည်ဆိုလို့ရှိရင်သူကရရည်ပုံစံတမျိုးပြောင်းမိတော့အော်တိုပြောင်းမိတာပေါ့ကျွန်တော်အခုကနေဆိုလို့ရှိရင်ကျွန်တော်တို့ကျွန်တော်တို့ဇော်ကြီးကြီးပုံမှာဆိုလို့ရှိရင်အောက်ကမြင့်နေအများကြီးရှိတယ်ပေါ့ကျွန်တော်တို့ရွေးပြီးနေရတည်တယ်ပေါ့နော်ကျွန်တော်တို့ယူနီကုတ်မှာကြောက်တော့ဒီယူနီကုတ်ကြီးပုံမှာကြောက်တော့သူကအော်တိုပြောင်းမိတယ်ပေါ့အများကြီးရွေးပြမလို့ပဲနဲ့ကျွန်တော်တို့လူရင်းကိုပဲသူကတင်ပုံကြီးအတိုင်းကိုသူကပွားပြီးတယ်နော်ရှင်ပြေးသွားပြီပေါ့အဲ့ဆိုโอเคနောက်တစ်ခုကျွန်တော်ပြောပြချင်တာကကျွန်တော်တို့ဒီ phone connect တဲ့နံပါတ်ဒီမှာ phone connect နံပါတ်ဒီမှာသူစင်ဒါကြီးခုနကဇော်ကြီးနဲ့ကြီးကရေးထားခဲ့တဲ့နံပါတ်တွေကအခု Unicode တိုင်းကြီးဖြစ်သွားဆိုတော့မမှန်တော့ဘူးအဲ့ဒါကျွန်တော်တို့ဘယ်လိုပြောင်းလဲဆိုတာကျွန်တော်ပြောပြမှာเนาะကျွန်တော်တို့app store တွေက app store တွေကကျွန်တော်တို့ပြောင်း application တွေတောင်းမယ်ဟုတ်ပြီပြောင်းလို့ဒီပြောင်း app တွေကျွန်တော်တို့တောင်းလိုက်မယ်ဆိုရင်ခဏလေးကျွန်တော် password ရိုက်ထည့်လိုက်အောင်မနော ဒီပြောင်း application တွေကျွန်တော် download ပြင်ဒီ software လေးကိုဖွင့်ပေးလိုက်ပါ software လေးကိုဖွင့်လိုက်မယ်ဖွင့်ပြီးဆိုရင်ကျွန်တော်တို့ connect ကိုပြောင်းမှာမို့လို့ကျွန်တော်တို့ဒီ phone connect ကိုယူလိုက်မယ် phone connect နဲ့ပြီးလို့ဆိုရင်ဒီမှာ allow connect ကိုနှိပ်ပြီး okay ယူလိုက်မယ်ခုနကတော့ကျွန်တော်တို့ဇော်ကြီးနဲ့ရေးရတဲ့ connect မှာကျွန်တော်တို့ခု unicode ပြောင်းမယ်ဆိုတော့ကျွန်တော်တို့ဒီမှာ zoji to unicode ကိုနှိပ်ပေးလိုက်မယ်เนาะ phone connect များရင်များသလားသူကြိုင်လဲကြိုင်လဲမကြိုင်လဲမကြောက်ဘူးအခုကျွန်တော် Sorti ကနေ Unicode ပြောင်းမှာမဟုတ်လို့ကျွန်တော် Unicode ကျွန်တော်ပြောင်းလိုက်ပြီ။ Okay အဲ့တော့ကျွန်တော်တို့ phone connect တွေသွားကြည့်အောင်စာမှန်လားမမှန်လားလို့ပေါ့။ Okay ဒါဆိုရင် phone connect တွေကလည်းကိုအများကြီး edit လုပ်ပြီးတော့နာမည်ပြောင်းနေကြမလို့လို့ပေါ့နော်။ဒါဆိုရင်အားလုံးဒီ Unicode အတိုင်းမြင်အမှန်မြင်ရပြီပေါ့။ Okay note တွေဟာဆိုလို့ရှိရင်လည်းကျွန်တော်တို့ log တွေတော့ note တွေမှာတော့မရှိဘူးပေါ့ကျွန်တော်တို့ပေါ့။ခု note တွေမှာရှိရဆိုလို့ရှိရင်လည်းဒီကောင်နှိပ်ပြီးတော့ဒါသူရ iOS 7မှာလား Unicode ပြောင်းရင်အလုံးပြီးသွားပြီပေါ့နော် How are you today? ဆက်လေးအလုံးပြန်ပြီ Okay iOS 7မှာတော့ကျွန်တော်တို့ Unicode ပြောင်းရင်ပြီးပြီပေါ့နော်အခုကျွန်တော်တို့ iOS 7ပေါ်တွားကြရအောင် iOS 7မှာ Unicode ပြောင်းမယ်ဆိုလို့ရှိရင်အရင်ဆုံးကျွန်တော်ပြပအရင်တော့တည်ကြည့်မယ်စောကြီးနဲ့ရေးတာတွေအားလုံးမှန်တယ်ဟုတ်ပြီနော် iOS 7မှာ iOS 7မှာစောကြီးနဲ့ရေးတာတွေမှန်တယ်ဒါပေမဲ့ Unicode နဲ့ရေးရတာမမှန်ဘူးအဲ့တော့ကျွန်တော်တို့ Unicode ဘလို့ပြောင်းမလဲဆိုတော့ကျွန်တော်တို့အရင်ဦးဆုံးကျွန်တော်တို့ setting ထဲကိုသွားမယ် setting ထဲကနေ general general ထဲမှာကျွန်တော်တို့ language and region ကျွန်တော်တို့ region မှာတော့မြန်မာထားရတယ်เนาะပြီးရင်ကျွန်တော်တို့ဒီမှာ other language ကိုယူမယ် other language ကိုယူပြီးတော့ကျွန်တော်တို့ဒီမှာဒီ server မှာ permit ဆိုတာရိုက်ချလိုက်မယ် permit ဆိုတာကျွန်တော်နှိပ်ပေးလိုက်မယ်ကျွန်တော်ကဒီအပေါ်က prefer permit ဆိုလို့ဆိုရင်ဒီ notify bar က9ဒီ9အချိန်လို့ဒီ battery percent တို့ကမြန်မာလိုနံပါတ်တွေအားလုံးပြောင်းသွားတယ်ကျွန်တော်တို့ prefer english ဆိုရင်ဒီနေရာကဒီတိုင်းအင်္ဂလိပ်လိုပဲရှိနေတာပေါ့နော်ပြီးလို့ရှိရင်ကျွန်တော်တို့ကခုနကတော့
ခုနကတော့ဒီ Facebook မှာဘာဖြစ်လို့ uni အဲစောကြီးစာလုံးမှန်နေလဲဆိုတော့စောကြီးစာလုံးမှန်နေလဲဆိုတော့ဒီထဲမှာဒီ setting ထဲမှာဒီ setting ထဲမှာဒီ language and region မြန်မာစာထဲမှာကျွန်တော်တို့ဒီမှာ unicode ရေးရတယ်เนาะဒီမှာ unicode ရေးရတယ်ဒီမှာ unicode ရေးရတယ်ဒီကောင်တကြတော့စော်ဂျီနဲ့ရေးရတဲ့ဟာတွေမမှန်ဘူး unicode ရေးရတယ်ဒါဆိုတော့ကျွန်တော်ပြောတာကတော့ဒါ unicode နဲ့ unicode နဲ့ရေးရတဲ့ဟာတွေကမှန်နေတယ်စော်ဂျီနဲ့ရေးရတဲ့ဟာတွေကမမှန်ဘူး iOS 13မှာတစ်ခုပဲရွေးချယ်ပိုင်ခွင့်ရှိတယ်အဲ့ဒါကြတော့အဲ့ဒါကပါလဲဆိုတော့ကျွန်တော်တို့စော်ဂျီသုံးမယ်ဆိုရင်ကျွန်တော်ဒီ our စော်ဂျီကိုပဲစော်ဂျီနှိပ်ပြီးတော့ continue နှိပ်မယ်ဆိုရင်ဒါဆိုရင်စော်ဂျီနဲ့ရေးထားတဲ့ဟာတွေကိုပဲအားလုံးမှမြင်ရတယ်စောကြီးနဲ့ရည်တာတဲ့ဟာတွေကမှမြင်ရတယ်ခုမှကျွန်တော် unicode လို့တော့ကြည့်မယ်ဒါဆိုရင် unicode နဲ့ရည်တာဟာတွေမှမှန်ဘူး unicode နဲ့ရည်တာတာတွေမှမှန်ဘူးအာစောကြီးနဲ့ရည်တာတဲ့ဟာတွေကြတော့မှန်နေလိုက်မယ်ဒီနောက်စောကြီးနဲ့ရေးရတာတွေမှန်နေလိုက်မယ်ဒါပေမဲ့ကိုက unicode တုံးခြင်းလဲဆိုလို့ရှိရင် unicode တုံးခြင်းလဲဆိုလို့ရှိရင်ကျွန်တော်တို့ခုနကအတိုင်းပဲ general တဲ့က general တဲ့က language and region ပြီးရင်ခုနကတော့ကိုယူပြရတဲ့ bamis ID နေရာမှာကျွန်တော်တို့ standard recommended ကိုကျွန်တော်တို့ continue နှိပ်ပြရလို့ရှိရင်ဒါဆိုရင် unicode ပြောင်းသွားပြီပေါ့နော်unicode တစ်ခုပဲတုံးလို့ရတယ်စောကြီးတွေကမှန်တော့မဟုတ်တော့ဘူးပေါ့ဒါပြင်ကျွန်တော်အခုမြန်မာ unicode group ကိုကျွန်တော်ပြောကြည့်ရအောင် okay ဒါဆိုရင် unicode မှန်သွားပြီတစ်ခုပဲ user ပိုင်ခွင့်ရှိရယ်เนาะ iOS 13မှာကြာတော့ပြီးရင်ကျွန်တော်တို့ unicode keyboard ကိုဘယ်လိုထည့်မလဲဆိုတော့ကျွန်တော်တို့အရင်ဆုံး Play Store ကနေပြီး App Store ကနေပြီးတော့ App Store ကနေပြီးတော့ကျွန်တော်တို့TT keyboard ကိုတောင်းဆွလိုက်ပါတော့เนาะ TT keyboard ကိုတောင်းဆွမယ် Okay TT keyboard တောင်းဆွပြီဆိုရင်ဖွင့်ပေးလိုက်ပါမဖွင့်ခင်ကျွန်တော်တို့အရင်ဆုံး setting တွေအရင်တွားရမယ် setting တွေကိုတွားပြီဆိုရင်ကျွန်တော် general ထဲကမှာ keyboard ထဲမှာ keyboard ပြီးရင်ကျွန်တော်တို့ add new keyboard ယူပြီးတော့ TT keyboard လေးကိုယူမယ် TT keyboard ယူရင်အိမ်မှာ TT keyboard လေးကိုနှိပ်လိုက်ဒါပေမဲ့ဖွင့်ရတယ်ဆိုရင် allow full အဆက်လေးဖွင့်ပေးလိုက်ပါနော်။ Okay ပြီးပြီဆိုရင်ကျွန်တော်တို့ TT keyboard လောက်သွားပြီးတော့ setting keyboard ထဲမှာကျွန်တော်တို့ unicode နဲ့ရိုက်မယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီ sorry ကိုဖြတ်ပြီးတော့ကျွန်တော်တို့ add new keyboard မှာကျွန်တော်တို့ဒီ sorry code ကိုရေးပေးရအောင်ပေါ့။ဒါဆိုရင်ဒါ unicode keyboard ဖြစ်သွားပြီပေါ့နော်။ဆိုရင် unicode keyboard ဖြစ်တာပြီကျွန်တော်အခုဆက်ရပြမယ် Okay နော်ဒါဆိုရင်ကျွန်တော်တို့ unicode ကနေပြီးတော့ကျွန်တော် unicode keyboard ရသွားပြီပေါ့နော်ကဲမို့ zoji keyboard တုံးနေတယ်ဆိုရင်ကိုကလည်း zoji font ပြောင်းမယ် zoji font ပြင်ပြောင်းမယ်ဆိုလို့ရှိရင်ကျွန်တော်တို့ setting ထဲဝင်မယ် setting ထဲဆိုရင် setting ထဲမှာခုန language and region ထဲမှာကျွန်တော်တို့ zoji ကိုရွေးပေးရလို့ရှိရင် continue နှိပ်ပေးလိုက်ဒါဆိုရင်ကျွန်တော်တို့ unicode မမြင်ပဲနဲ့ zoji ကိုပဲမြင်မယ် zoji နဲ့ရည်ထားတာကိုမြင်မယ် okay ပြီးရင်ကျွန်တော်တို့ zoji keyboard ကိုပြန်ပြောင်းခြင်းလို့ဆိုလို့ရှိရင်ကျွန်တော်တို့ tt keyboard ထဲက setting ရဲ့ keyboard ထဲမှာကျွန်တော်တို့ဒီ zoji ကိုဖြတ်ပြီးတော့ zoji ကိုထည့်ပြီးတော့လို့ဆိုရင်ကျွန်တော်တို့ဒါ zoji keyboard နဲ့ zoji font ပြန်ရတာပေါ့နော်ဟုတ်ပြီနော် zoji keyboard နဲ့ zoji font ပြန်ရတာပေါ့